ဟုတ်ကဲ့ပါရှင်တီဗီအန်ကိုထိုင်းစက်ပြည်တွေသတင်းတပုတ်ကိုတင်ဆက်ပေးပါမယ်နေပြည်တော်စီပင်ရိတ်တာကွာရန်တင်းစင်တာရှိလူနာအချို့စားတောက်ရီလူအချက်ရှိနေတဲ့ဒရင်မှာနေပြည်တော်စီပင်ရိတ်တာတင်းနဲ့မှာဖွဲ့လက်ထားတဲ့ကွာရန်တင်းစင်တာမှာရောက်ရှိကုတမှုခံယူနေတဲ့လူနာအချို့အနေနဲ့စားတောက်ရီအခက်အခဲရှိနေတယ်လို့သိရပါတယ်လက်ရှိမှာစည်ရင်းတွေအရာတရားကုတမှုခံယူနေတဲ့လူနာတွေအနက်ကလူနာ ၃၅၀နီးပါးအစားအသောက်လိုအပ်နေတာကြောင့်လူနာတရ၅၀နီးပါးအစားအသောက်လိုအပ်နေတာကြောင့်လူနာမှုပြုလုပ်နိုင်ဖို့နေပြည်တော်ကောင်စီနေမိကသတင်းထုတ်ပြန်ထားပါတယ်။အဆိုပါကိုဗစ်လူနာတွေအတွက်အစားအသောက်လိုအပ်ချက်ကိုပုဂ္ဂလိကအလူရှင်တွေကပံ့ပိုးမှုရှိနေပြီးစံတာတွေအနေနဲ့လာရောက်ကုသသူတွေရဲ့မိသားစုဝင်နေစီကပေးပို့တဲ့အစားအသောက်သွေးတာလက်ခံပို့ဆောင်ပေးနေပြီးစံတာကတာဝန်ယူကျွေးမွေးတာမရှိဘူးလို့သိရ
ကျွန်တော်တို့ကလည်းဒီမှာဆိုတော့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 ဒီမှာဆို
ကိုကြီးနဲ့နှစ်ကိုကိုယ်တဲ့ခါကျတော့တချို့ကျတော့အဲ့လိုခရီးသွားရင်းနဲ့ကျူဝင်လာရတယ်ငွေမပါတာရှိတယ်နော်တချို့ကျတော့ဟိုပင်ကိုနွမ်းပါလို့ကိုအခက်ခဲရှိတာရှိတယ်အဲ့တော့အခက်ခဲရှိတဲ့ခါကျတော့ဟိုကျွန်တော်တို့တွေဟိုအဲ့လိုမျိုးအကူအညီကောင်းတာရှိတာပေါ့ဗျာကျူညီကောင်းတဲ့ခါကျတော့ကျွန်တော်တို့ပြင်ဖွဲ့လာတော့အဲ့လိုမျိုးကျွေးဘူးတာဟိုတဲ့နောက်ရှိတယ်နှစ်ခန်းကုန်းကန်း
video kongsi ni video. Oh, seni ni lah kau dah, no? Alu, saya tahu ini kat kesi dia luri. Alah, bekhani bekhani si dia tu, jadi seni ni lah kau dah, jono tu barai. Jadi jono tene kongsi pun uzian ni mah. Uzian ni ada tu sekali orang beri ni lucing, seni ni cakap beri ni, lalat lor ni tu saya video cuci ramai, so video tu alu mula seni lah kau kena tu barai. Alah, alah mah, lah kau lah itu kesi dia ni. เดี๋ยวชาติที่จะก้าวไล่ตัวตัวเองเนี่ยชาวคณะพลูเรนดีอะไรไม่บอกเหรออ่ะคณะที่ชั่วทั้งหลายเลยบอกเหรออีกชั่วทั้งหลายเลยบอกอ่ะกูโกรธด้วยอะไรอะไรอีกชั่วบอกเนาะอ่ะแล้วที่บอกว่าไล่ทั้งหลายไปอะไรอะไรอ่ะยอดเดินชีเลยไหมไอ้ลุงอยู่ที่อยู่เรื่องอาสาดาวแค่กูมาหนุนบ้านลูกไปเพี้ยๆแต่มันหนุนบ้านตอนนี้เลยเป็นดันโอ้มีดาวดูเนี่ยยุบยั่วโอ้เนี่ยคือฝรั่งอ่ะเนี่ยลุงอยู่โอ้เนี่ยลูกเชี่ยบอกเนาะเว
ကျွန်တော်တို့ရဲ့စီးရင်လေးလာကောက်တာပေါ့နော်အဲ့လိုစားရေးတောက်ရေးခုနှစ်မြေမှာဇူလိုင်လ၂၆ရက်နေ့အထိကိုဗစ်ပိုးတွေ့လူနာ၉၄၄၅ရှစ်ဦးရှိပြီးတေဆုံးသူ၁၄၂ဦးတိရှိလာနေပြီလို့နေပြည်တော်ကျန်းမာရေးဦးစီးထားတာရဲ့စာရင်းတွေအရသိရပါတယ်ရှင်။